ကြပ်ပန်းပူပြီးတာအနာဘော့စီပါလုပ်ငန်းစမှာမေယောနာပါပြင်ပန်းပေမဲ့လမ်းစမ်းတက်ကြွစွာလောက်ကနေတာအနာဘော့စီရဲ့ကျေးဇူးကြောင့်ပေါ့အနာဘော့စီမှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့အနာဘော့စီမင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်တကမ္ဘာလုံးမှာ COVID-19 ကူးစက်ခံရသူတပ်တန်းကျော်လွန်လာတဲ့သတင်းတရုတ်နိုင်ငံကရှန်ဆန်မြို့မှာခွေးသားကြောင်သားစားသုံးခွင့်ပိတ်ပင်ဆိုတဲ့သတင်းစာရာတွေကိုတင်ဆက်ပေးသွားမှာပါကျွန်မထထိုင်ဒရာအောင်ပါပထမဆုံးအနေနဲ့တကမ္ဘာလုံးမှာ COVID-19 ရောဂါဆွဲကပ်တဲ့လူနာရေးအတွက်စုစုပေါင်းတပ်တန်းကျော်လွန်လာတဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်ဧပြီ2ရက်ကနောက်ဆုံးထုတ်ပြန်အတည်ပြုလိုက်တဲ့ကိငငန်အချက်လက်တွေအရကမ္ဘာနိုင်ငံပေါင်း210ကျော်မှာ COVID-19 လူနာပေါင်း13,600ကျော်ထိရှိခဲ့ကြောင်းသိရပါတယ်။သေဆုံးသူအရေအတွက်ကလည်း9,300နီးပါးထိမြင့်တက်လာပါတယ်။အမေရိကန်ပြည်ထောင်စုမှာတော့ဆေးစစ်အတည်ပြုလူနာပေါင်း24,400ကျော်ရှိနေပြီးတော့ကူးစက်နှုန်းအမြင့်ဆုံးနိုင်ငံအဖြစ်နဲ့ရပ်တည်နေပါတယ်။ဧပြီ2ရက်တုန်းကအမေရိကန်မှာတစ်နှစ်တာအမြင့်ဆုံးသေနှုန်းအဖြစ်လူပေါင်း1,169ဦးဒီရောဂါဆိုးကြောင့်အသက်ဆုံးရှုံးခဲ့ပါတယ်။အီတလီကတော့ကမ္ဘာပေါ်မှာအသေးအပြောက်အများဆုံးနိုင်ငံဖြစ်နေပြီးတော့လက်ရှိအချိန်ထိလူပေါင်း14,000နီးပါးသေဆုံးခဲ့ရပြီပါပြီ။အမေရိကန်ရဲ့ယောဂါအသည်အရေအတွက်ဟာတကမ္ဘာလုံးအတိုင်းအတာရဲ့၄ဘုံ၃ဘုံနီးပါးလောက်ရှိနေပြီးတော့ဥရောပတိုက်ရဲ့ကူးစက်မှုအတိုင်းအတာကတော့တကမ္ဘာလုံးရဲ့ထက်ဝက်နီးပါးလောက်ထိမြင့်ပြလာပါပြီ။ COVID-19 အဆုတ်အောင်ယောဂါဖြစ်ပွားစေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်ကိုတရုတ်နိုင်ငံအလဲပိုင်းဝူဟန်မြို့မှာလွန်ခဲ့တဲ့3လကျော်လောက်ကစတင်ပြီးတော့တွေ့ရှိလာခဲ့တာပါ။တရုတ်အစိုးရဟာဗိုင်းရပ်အသစ်ကူးစက်မှုတွေနဲ့ပတ်သက်ပြီးတော့ဒီဇင်ဘာ31ရက်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကိုတရားဝင်အသိပေးတင်ပြခဲ့ပါတယ်။တရားဝင်သိရှိထားတဲ့ကူးစက်လူနာအရေအတွက်တသန်းကျော်သွားပြီဖြစ်ပေမဲ့ကျကျက်မမတ်ဆေးမစစ်နိုင်တဲ့နိုင်ငံတွေမှာနောက်ထပ်ယောဂသည်တွေအများကြီးရှိနေနိုင်သေးတယ်လို့ဂျင်းဟော့ကင်တက္ကသိုလ်ရဲ့သုတေသီတွေကသုံးသပ်ထားကြပါတယ်။ယောဂလက္ခဏာအပျော့စားလောက်ပဲပြသတဲ့ဒါမှမဟုတ်လုံးဝနှိပါမပြတဲ့လူနာတွေကကျန်းမာရေးဌာနတွေစီကိုလာရောက်အကြောင်းမကြားတာမျိုးရှိနိုင်ကြောင်းပညာရှင်တွေကမှတ်ချက်ပေးထားပါတယ် WHO ကကမ္ဘာကယောဂအဆင့်သတ်မှတ်ကြေညာလိုက်တဲ့ COVID-19 ဟာနိုင်ငံတကာကျန်းမာရေးလူမှုရေးစီးပွားရေးနဲ့အားကစားကဏ္ဍပေါင်းစုံကိုဆွဆွဲဝါထိခိုက်လာစေပါတယ်ကမ္ဘာနိုင်ငံအချို့ဟာယောဂကူးစက်မှုမြန်နှုန်းကိုလျှော့ချဖို့အတွက်လူစုလူဝေးပြုလုပ်ခွင့်တွေကိုတားဆီးတာအိမ်ပြင်မထွက်ရအမိန့်တွေထုတ်ပြန်တာမျိုးတွေကိုကြက်ကြက်မမတ်ကျင့်သုံးပြီးတော့ကင်တွယ်နေပါတယ်ဒီယောဂအတွက်ကကွယ်ဆေးရောကုသဆေးပါမရှိသေးပါဘူးကူးစက်ခံရသူအများစုကဖျားနာတာချောင်းဆိုးတာလေချောင်းနာတာအဆရှိတဲ့လက္ခဏာတွေပြသပြီးတော့တတ်တာသွားကြပဲမယ်အခြေအနေဆိုးလာရင်တော့အသက်ရှူကျက်ပြီးတော့မောပန်းနွမ်းနေတာမျိုးထိဖြစ်နိုင်ပါတယ်ယောဂအပြင်းဆုံးလူနာတွေကတော့အဆုံးနှစ်ဖက်လုံးမှာနမိုနီးယားဆွဲကပ်ပြီးတော့အသက်ဆုံးရှုံးလေးရှိကြောင်းသိရပါတယ်။ဆက်လက်ပြီးတော့တရုတ်နိုင်ငံကရှန်ဆန်မြို့မှာခွေးသားကြောင်သားစားသုံးခွင့်ပိတ်ပင်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်။ရှန်ဆန်ဟာတရုတ်နိုင်ငံမှာခွေးသားကြောင်သားစားသုံးခွင့်ကိုတားဆီးပိတ်ပင်တဲ့ပထမအဆုံးမြို့ဖြစ်လာကြောင်းသိရပါတယ်။လက်ရှိကမ္ဘာတစ်လွှားကိုကူးစက်နေတဲ့ COVID-19 ဟာဝူဟန်မြို့ကတော်ရင်တရိတ်ဆန်အသားတွေရောင်းချရာဈေးတန်းတစ်ခုကနေအစပြုလာခဲ့တာပါ။အဲ့ဒီအတွက်တရုတ်အာဏာပိုင်တွေကတနိုင်ငံလုံးမှာတော်ရိုင်းတိရိစ္ဆာန်တွေစားတောက်ခွင့်နဲ့ရောင်းဝယ်ဖောက်ကားခွင့်တွေကိုတားဆီးပိတ်ပင်ခဲ့ပါတယ်။ရှန်ဆန်မြို့အာဏာပိုင်တွေကတော့အရေးယူကင်တွယ်မှုကိုအဲ့ဒီချက်တဆင့်မြင့်ပြီးတော့အင်ဝေးတိရိစ္ဆာန်တွေဖြစ်တဲ့ကြောင်နေခွေးတွေအသားကိုစားတောက်တာရောင်းဝယ်ဖောက်ကားတာတွေကိုခွင့်ပြုတော့မှာမဟုတ်ပါဘူး။ဒီသတ်မှတ်ချက်အသေးဟာမေလ၁ရက်ကစတင်ပြီးတော့အသက်ဝင်လာလိမ့်မယ်လို့ဆိုပါတယ်။တရုတ်ပါဝင်အာရှနိုင်ငံတချို့မှာတစ်နှစ်ကိုခွေးကောင်ရေတန်း30လောက်ထိလူတွေရဲ့တက်ဖြက်စားတောက်ခြင်းကိုခံနေရကြောင်းနိုင်ငံတကာလူသားစံမှုအဖွဲ့ HSIR ထုတ်ပြန်ထားပါတယ်။တရုတ်မှာခွေးသားစားသူတော်တော်များများရှိနေပေမဲ့နိုင်ငံလူဦးရေအချို့အစားနဲ့ရှင်ရင်တော့နည်းပါပါတယ်။တရုတ်နိုင်ငံသားအများစုကအိမ်မွေးတိရိစ္ဆာန်တွေကိုစားစရာအနည်းနဲ့သတ်မှတ်လိုခြင်းမရှိကြောင်းသဘောထားမှတ်ချက်ပေးကြပါတယ်။HSIR တရုတ်မူဝါဒအထူးပြုပညာရှင်ဒေါက်တာပီတာလီကတော့ရှန်ဆန်မြို့အာနာပိုင်ရဲ့ဆုံးဖြတ်ချက်ကိုကြိုဆိုခဲ့ပြီးတော့တခြားမြို့တွေမှာပါလိုက်ပြီးတော့ကျင့်သုံးလာဖို့မျှော်လင့်ကြောင်းပြောပါရယ်တရုတ်မှာတစ်နှစ်ကိုခန့်မှန်းချီခွေးကောင်ရေ10တန်းနဲ့ကြောင်4တန်းလောက်ဟာလူတွေစားတောက်ဖို့တပ်ဖြတ်တာခံနေရကြောင်းလီကဆိုပါရယ်နိုင်ငံတကာတရိတ်ဆန်အခွင့်အရေးလှုပ်ရှားသူတွေကပြင်းပြင်းထန်ထန်ကန့်ကွက်ကြတဲ့အချိန်တရုတ်နိုင်ငံတောင်ပိုင်းကယူလင်းမြို့မှာဆိုရင်တော့ခွေးသားဟင်းရာတွေကိုမျိုးစုံချက်ပြုတ်စားတောက်တဲ့ပွဲတော်ကြီးတစ်ခုကိုနှစ်စဉ်ချင်းပါနေစေဖြစ်ပါတယ်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင့်။
ောင်မြင်မှုတွေ့ပံ့ပိုးပေးတာ NFC ပါလုပ်ငန်းအစမှာမင်းရောညပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကန်နေတာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာဗီတာမင် C နဲ့ဗီတာမင် D အုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားဖြင့်ကျန်းမာခွန်အားဖြင့်ကျန်းမာပြီးတနေ့လုံးနဲ့ NFC